တမရော်ရဲ့လူခွင့်ချိုးဖောက်မှုတွေကိုကမ္ဘာကတည်အောင်တမရော်ရဲ့ရရှိကြီးသုံးယောက်နဲ့အရေးရရှိတူတို့ကိုအမေရိကန်ကပိတ်ဆို့ရေးယူမှုတွေပြုလုပ်ခဲ့တာလို့နိုင်ငံရေးလက်တုံးသက်သူတွေကပြောပါတယ်ဒီသတင်းကိုတော့ကိုစရာချင်းကပေးပို့ထားပါတယ်ရှင် မြန်မာတမရော်ကရရှိကြီးတောင်းနဲ့နေသားဆောင်တပ်ကရဲရရှိကြီးတူတို့ကိုလူခွင့်ချိုးဖောက်တဲ့ဆိုပြီးအမေရိကန်အစိုးရကဩဂတ်စ်လ16ရက်နေ့ကပိတ်ဆို့အရေးယူလိုက်ကြပါမြန်မာလူမျိုးရေးတပ်ဖွဲ့ဝင်တွေဟာရခိုင်ကချင်နဲ့ရှမ်းပြည်နယ်တွေမှာတိုင်းရင်းသားလူနည်းစုတွေပေါ်တပ်ဖြတ်တာလိမ်မိုင်းဆိုင်ရာနိုင်ကျင့်တာအပါအဝင်လူခွင့်ချိုးဖောက်တာတွေပြုလုပ်ခဲ့တာကြောင့်အရေးယူလာဖြစ်တ
အမေရိကန်ရဲ့လှိလာသူတူကတုံးတက်ပါတယ်အမေရိကန်ပြည်တော်စုအစိုးရနဲ့အမေရိကန်ကွန်ဂရက်လှုပ်တော်အနေနဲ့เนาะမြန်မာနိုင်ငံရဲ့ဒီမိုကရေစီပြုပြင်ပြောင်းလဲရေးเนาะရခိုင်ရေးပါဝင်မြန်မာဒီမိုကရေစီလမ်းခီးမှာကြုံတွေ့နေရတဲ့စိန်ခေါ်မှုတွေအကြက်တဲတွေကိုเนาะရင်းဆိုင်ဖြေရှင်းရေးအဲ့ဒီဘက်ကိုဦးတည်ပြီးတော့เนาะချင်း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 နဲ့လှမ်းခဲ့တဲ့ခြေလှမ်းတစ်ခုလို့ အဲ့ဒီလိုတုံးတက်လို့ရပါတယ်အမေရိကန်ကပိတ်ဆို့ရေးယူထားတဲ့တမရော်အရာရှိကြီးသုံးဦးနဲ့ရဲရာရှိကြီးသူတို့ထဲမှာတမရော်ကရေးယူပြီးသားလူတွေလည်းပါဝင်ပါတယ်တမရော်ကရေးယူပြီးသားဆိုပေမဲ့ဘလို့ရေးယူလဲဘလောက်အပြစ်ပေးထားတယ်ဆိုတာတော့တမရော်ဘက်ကထုတ်ပြန်မှုမရှိခဲ့ပါဘူးအစိုးရရှိရသားနဲ့အစိုးရကိုကြော်ပြီးတမရော်ကိုအမေရိကန်ကရေးယူတယ်ဆိုတဲ့အခြေအနေဟာအစိုးရအတွက်ဆက်ရရပြစ
看见了，谢谢了，讲。好了嘛，年年老十岁看见了，年年一等老十岁了，年年老十岁了呗。好了，年年哪里要不嘛十岁了的，年年老十岁了呗。年年要拍戏的要十岁了的，年年老十岁了呗。对头，年年老的，不过拍戏的有加快也没，对头，老也麻溜了，加快不用写。အမေရိကန်ကရေးယူတန်ခတ်တဲ့အထက်မှာအမှတ်သုံးစစ်စင်ရေးအထူးဖွဲ့မှုလုပ်ခဲ့တဲ့ဒုတိယဗိုလ်ချုပ်ကြီးအောင်ကျော်ကဘူတိတော်အခြေဆိုင်အမှတ်15စစ်စင်ရေးကုကယ်မှုဌာနချုပ်မှုဗိုလ်မှူးချုပ်ခင်မောင်စုနေသားသောတပ်ဖွဲ့မှုရဲမှူးချုပ်ဒူရဆန်းတွင်အရှိအမြောက်တိုင်းစစ်ဌာနချုပ်တိုင်းမှုလုပ်ခဲ့တဲ့ဗိုလ်မှူးချုပ်ခင်လိုင်တို့ပါဝင်ပါတယ်ကျွန်တော်ကစီရချမ်းကြီးပါ